အဓိကတော့ကမ္ဘာနံပါတ်1 health specialist လို့အတိအမြတ်ပြုခံထားရတဲ့ Mr. Moniyan ရဲ့ကမ္ဘာအဆင့်မီပညာတွေကိုသိယူချင်တာရဲ့ Hello everyone ဘဝကိုအယောင်တွေနဲ့ချက်တယ်လို့သိဆိုင်ကြတာကိုလည်းတန်ဝင်လာပါစေမယ်ချောစုလိုက်ပါမချောစုရေဘာလို့ဒီလောက်ဝေးတဲ့ဒူဘိုင်းထီကိုငွေကုန်ကြီးချက်ခံပြီးတင်းနှန်းသွားတက်ခဲ့ရလဲဆိုတာကိုပြောပြပေးပါအောင်နော်အဓိကတော့ကမ္ဘာနံပါတ်1 health specialist လို့အတိအမြတ်ပြုခံထားရတဲ့ Mr. Moniyan ရဲ့ကမ္ဘာအဆင့်မီပညာတွေကိုသိယူချင်တာရဲ့ Heavila ရဲ့ customer တွေကိုကမ္ဘာအကောင်းဆုံးအရေးသွေးတွေပေးချင်တာကြောင့်မို့လို့အမဒီတင်တန်းကို join ဖြစ်ခဲ့တာပါပုံမှန်တင်တန်းနေနဲ့ရောဘာကွာချလဲအများကြီးကွာတာပေါ့အခုတင်တန်းကလူအများကြီးနဲ့တက်ရတာမျိုးမဟုတ်ပဲနဲ့ Mr. Moniyan နဲ့တူဦးချင်းအမိက private တည်ယူခဲ့ရတာပြီးတော့ Moniyan စလုံးလေပတ်ပုံ hair technique တွေအပြင် hair stylist တူဦးချင်းစီရဲ့ expert ဖြစ်မှုတွေကိုပါအမအသေးစိတ်ခေစီတင်ကြလေ့လာခွင့်ရခဲ့ပါတယ်ဒါဆိုဒီတင်တန်းတက်ပြီးနောက်ပိုင်း Heavila မှာဘာတွေထူးခြားလာလဲ Moniyan စလုံးရဲ့လျှို့ဝှက် technique တွေတော့မကပဲနဲ့ Moniyan ရဲ့ finest product တွေပါအမကိုယ်တိုင်တည်လာခဲ့ပါတယ်ပြောရရင်တော့ Heavila မှာနိုင်ငံတကာစံချိန်မီဝန်ဆောင်မှုတွေကိုရရှိနေပြီဖြစ်ပါကဲဒါဆိုလို့ရှိရင်တော့ကမ္ဘာအဆင့်မီအလားပါတွေကိုခန်းစားဖို့အတွက်ဆိုလို့ရှိရင်တော့ Heavila ကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ် You are here, you are signature ကျွန်မကတော့ချော်စုလိုက်ပါ See you in the next video